အားလုံးပဲမင်္ဂလာပါကျွန်တော်ຫນွေလင်းဟန်ပါအခုကျွန်တော်ဖတ်ပြတင်ဆက်ပေးသွားမှာကတော့ဆရာကြီးရွှေဦးတောင်းရဲ့မောင်ဆန်ရှားသည်အဘေကြောင့်လူပြိုကြီးလှုပ်၍နေပါသည်နည်းဆိုတဲ့ဝတ္ထုတို့ပဲဖြစ်ပါတယ်အားပေးနားဆင်ကြပါဦးခင်ဗျာခန်းဆတ်တော့စကိုင်းမြို့ငါးတက်ကြီးဖယားနှင့်မနီမွေးရှိမယန်းကြံတချံတွင်၌တက်ရက်ကောင်းမွန်စွာဆောက်လုပ်ထားသည့်ဖြင့်အလွန်တရာသားရငင်းချမ်းစကန်းတင့်တင့်နေချင်းစပွဲရှိသောအိမ်ကြီးတစ်ဆောင်ရှိလေ၏ထိုအိမ်ကြီးသည်ကပင်စင်ငင်းစားဝန်တော်မင်းဦးကြောင်နှင့်ဝန်တော်ကတော်မနှင်းမီတို့နေထိုင်ကြသောအိမ်ကြီးဖြစ်လျာဦးကြောင်မှာပထမမယားကြီးသေဆုံးပြီးနောက်အယုတ်အယင်းနှင့်ပြည့်စုံတော်လေအတန်ငယ်နွမ်းနယ်ပင်ပန်းသောမနှင်းမီအားထိမ်းမြလက်ထက်ကလေးရာမနှင်းမီမှာအရွယ်အားဖြင့်ဝန်တော်ကြီးထက်အနှစ်20ခန့်မြငယ်သည်ဖြစ်သောကြောင့်ဝန်တော်ကြီးဦးကြောင်ကအထူးသဖြင့်ချစ်ခင်ကျင်နာခဲ့ပြီးလျှင်အယားယာမျိုးနိုင်မနှင်းမီအလိုတိုင်းသာလျှင်လိုက်နာလေးရှိခဲ့လေ၏တနေ့တစ်နေ့မြင်းရထားတစီသည်အိမ်ရှိ၌ရပ်ပြီးလျှင်မောင်ကျော်မြသည်ယထာဘုံမှဆင်းသက်၍အိမ်တွင်သို့ဝင်သွားပြီးအစည်းကံတယောက်အားမင်းကတော့မရှိပါသလားဟုမေးမြန်းသည်တွင်အစီကံသည်မောင်ကျော်များဧကန်း၌ထိုင်စီပြီးနောက်မင်းကတော်ထံအကြောင်းကြားရင်အိမ်ပေါ်သို့တက်သွားလေ၏တခဏကြာလျှင်မင်းကတော်မနှင်းမီသည်အိမ်ပေါ်မှဆင်းလာခဲ့၍မောင်ကျော်များနှင့်တီဟောင်းကျွမ်းဟောင်းဖြစ်သည့်လက္ခဏာဖြင့်ဝမ်းမြောက်ဝမ်းသာနှုတ်ခွန်းဆက်သလျာဘေးရများဘလို့အကျဉ်းရပြီးပေါက်လာခဲ့ပါသလဲရှင်မတွေ့တာ3-4နှစ်ရှိသွားလို့မေ့နေကြပြီးအောင်းမိတယ်ယခုလိုအမတ်တရဝင်လာပေါ်ရတာများဝမ်းမြောက်လှပါတယ်ရှင်ဝန်တော်မင်းလဲကိစ္စကလေးတစ်ခုရှိလို့မြို့ထဲသွားနေပါသေးတယ်သူပြန်အောင်ဆိုင်းပါဦးနော်ကိုကျော်မြမိရထားထွက်ဖို့ကတနိုင်ကြော်ကြော်လောက်လိုသေးလေတော့ဒီတော်တွင်ဝန်တော်မင်းပြန်လာကောင်းပါရဲ့ဗျာအမေမိရထားတွေပေါ်လွန်းလို့ပါရှင်ဒီတစ်စင်းမမိနောက်တစ်စင်းနဲ့လိုက်တာပေါ့ဝန်တော်မင်းကကိုကျော်မြအကြောင်းခဏခဏပြောနေပါတယ်မရောက်စဘူးရောက်လာတဲ့အခါမှာတွေ့အောင်စောင့်သွားပါအောင်ရှင်။ဒါရဲကျွန်တော်တို့ခုမေးပြရစီမနှင်းမေကိုထွန်းမြင့်တယောက်ကိုတွေ့မိသေးလား။ထိတ်လန့်သောအမူအရာနဲ့မတွေ့ရပါလားရှင်။ဘယ်လိုအကြောင်းကြောင့်မေးပါသလဲ။ယခုကျွန်တော်လာခဲ့ခြင်းဟာသူ့ကိစ္စအတွက်လာခဲ့ရခြင်းဖြစ်ပါတယ်။ဒီလူဟာမနှင်းမေကိုနှိပ်စက်ပြီးနေတယ်ဆိုတာလဲကျွန်တော်သိပါတယ်။မနှင်းမေမှာဒီကိစ္စ၌တိုင်းပင်စရာမိတ်ဆွေရင်းရင်းနှီးနှီးလည်းမရှိလို့ကျွန်တော်တို့တိဟောင်းကျွမ်းဟောင်းဖြစ်တဲ့အတိုင်းတိုင်းပင်ရန်ရှိရင်တိုင်းပင်နိုင်တယ်မနှင်းမေကျွန်တော်ပြောတဲ့စကားကိုလေတခြားမှာမပေါက်ကြားဘူးဆိုတာကျွန်တော်တာဝန်ခံပါတယ်တိုင်းပင်စရာမရှိပါကလားရှင်မှန်မှန်ပြောပါမနှင်းမေမနှင်းမေမှာယခုကအချင်းချက်ကြနေတယ်ဆိုတာကျွန်တော်သိပါတယ်ဒီတော့ကျွန်တော်မောင်ရင်းကဲသူအားထားပြီးတိုင်းပင်စရာရှိရင်တိုင်းပင်မှာကျွန်တော်ကလေမောင်ရင်းကဲ့သို့ပင်ဆောင်ရွက်ပါမယ်မနှင်းမေကိုကျော်မြတ်တည်ရဆိုတာဘယ်ပုံတည်တာလဲကိုထွန်းမြင့်ဆိုတဲ့အကောင်ကမနှင်းမေထံမှာငွေညှစ်ပြီးတောင်းနေတာကျွန်တော်သိပါတယ်မနှင်းမေရှက်လဲမရှက်ပါနဲ့ကြောက်လဲမကြောက်ပါနဲ့ပြောစရာရှိရင်ပြောတာပြောပါမနှင်းမေနေပါဦးရှင်ကိုထွန်းမြင့်နဲ့ရှင်နဲ့ကမိတ်ဆွေကြီးတွေမဟုတ်လားဟုတ်တော့ငါတော့ဟုတ်ပါတယ်အခုတော့ရန်သူဖြစ်နေပြီမနှင်းမေရဲ့ပြီးဒီအကောင်ဟာမနှင်းမီထံမှာမတရားသဖြင့်ငွေညှစ်ပြီးနေတယ်ဆိုတာသိလေတော့မနှင်းမီကိုကာကွယ်စောက်ရှောက်ဖို့လာခဲ့ခြင်းဖြစ်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်မြရဲ့သို့တော်မသို့တော်ပါနဲ့မနှင်းမီအရှက်ကြောက်ဖတ်ပြီးအသက်ကိုဆွတ်လွတ်မဲဆိုတဲ့အကြံစီဟာမတော်ပါဘူးမနှင်းမီပြောစရာရှိသမျှဖွင့်ဟပြီးတော့သာပြောပါဒီကောင်းလက်ကလွန်အောင်ကျွန်တော်စီမံမှမယ်အမှန်မှကိုကျော်မြရဲ့ဝန်တော်မင်းနဲ့အကြောင်းပါခဲ့ဒီမှာစာယူကျမစိတ်ထဲမှာမရေပြူလာခဲ့တယ်လို့ထင်မိပါတယ်ရှင်ဝန်တော်ကြီးကလည်းကျမအပေါ်မှာအဆဆအယယအရေးပေးပြီးအင်မတန်အလိုလိုက်ခဲ့ရှာတယ်ဒီအကောင်နှိပ်စက်တဲ့အတွက်ကျမစိတ်တနေ့မှမအေးရပါဘူးရှင်အိမ်30ရေဆိုပြီး150ပေးတဲ့အထက်ရပဲချစ်ချစ်ချွတ်ချုံနဲ့30မျိုး40မျိုးရအောင်ကွယ်ဝတ်ပြီးသူ့ကိုပေးရသေးရဲ့ရှင်စိတ်လည်းမအေးလို့ဝဘူစားဘူးရတဲ့အထက်ကတချို့တော့ခွဲပြီးပေးရသေးရဲ့ရှင်မိဘများပန်မိုးဖို့ဆိုပြီး
40မျိုး50မျိုးမကြမတင်လဲတောင်းပြီးလဲပေးရသေးရဲ့ရှင်ဒီလောက်ပေးတာတော့အမရသေးပဲဟိုတလို့ကငွေ300ပေးရမယ်ဆိုပြီးအတင်းတောင်းနေပြန်ပြီရှင်ကျမကလေဝန်တော့ကတောင်းနိုင်ပေးရှာလီတော့တဒါလုံးဆုံးတော်ရဲ့ဆိုရလို့ပေးတိုင်းယူရမှာအာနာလာပြီကိုကျော်မြင့်ဒီတော့ကျမမှာဒီတစ်ခါဖြစ်ကျင်တယ်လို့ဖြစ်မပေးတော့ဘူးလို့အောင်းမေတော့တာပဲရှင်နေပါဦးမနေမရဲ့ဘယ်အတွက်ကြောင့်သူတောင်းနိုင်ပေးနေရတာတစိတ်ပြောပြပါဦးဗျာကိုကျော်မြတ်မေးရနေပါဦးဒီเจ้าရှင်ဘယ်ရကြားတယ်ဆိုတာတစိတ်လောက်ကျမသိပြရစီရှင်ကျွန်တော်ကကိုထွန်းမြင့်အန်ဆွဲထဲမှာလိုချင်တာတစ်ခုရှိလို့တော့သွားပြီးရှာတော့ဟောဒီစာကိုတွေ့ခဲ့လို့သိရပါတယ်မနှင်းမေခုပြောပြီးလင်းမောင်ကျော်မြတ်ဒီမောင်ထွန်းမြင့်အန်ဆွဲမှာတတိစိတ်ထုံနှုတ်၍ယူခဲ့သောစာကိုမနှင်းမေကပြရာမနှင်းမေသည်စာကိုဖတ်ပြီးနောက်မှန်ပါတယ်ရှင်ဒီစာထဲမှာရေးထားတဲ့အတိုင်းစိတ်ညစ်လွန်အားကြီးလို့လူပြည်မှာဖြစ်မနေတော့ဘူးလို့ဒီကနေ့ညပဲကိုအဆုံးစီရင်လိုက်ဖို့ကြံရွယ်ပြီးထားမိပါတယ်ရှင်ဂိုင်းကြံရွယ်တော့ကြံရွယ်ပြီတဲ့ယခုတော့ကျွန်တော်တယောက်အာကိုအာထာပေါ်လာတဲ့အတွက်ဒီကြံကိုဖျက်ပြီးပြောစရာရှိသည်များစကားကိုသာထုတ်ဖော်ပြီးပြောပါတော့မနှင်းမေပြောလို့လေအပေါ်ပဲထင်ပါရဲ့ရှင်ဒီကငွေ300ရအောင်ပို့ဝင်ပို့မပို့ရင်ဝန်တော့ကြီးကိုအကုန်လုံးဇင်းမြစ်လှမ်းပြီးပြောလိုက်မယ်တဲ့ရှင်ဒီလိုဆိုရင်ကျမမှဝန်တော့မင်းမျက်နှာကိုဘယ်မှာကြည့်ဝင်စရာရှိတော်မလဲရှင်နေရတာထက်တေးရတာကပဲတတ်တာစရာရှိသေးရဲ့ကိုကျော်မြရဲ့မစိုးရင်မနဲ့မနေမေဒီเจ้าကိုတည်လို့တော့ဒီကနေ့မနဲ့ပဲမနေမေထံကဆိုပြီးငွေ300ကိုသူ့လက်ထဲရအောင်လူလွတ်လို့ပို့ပြီးပါပြီဒီမှုကသူ့ကိုပတ်အောင်ဘယ်လိုဆောင်ရွက်ကြမယ်ဆိုတာဒါစီမံနိုင်အောင်မနေမေကအကျိုးเจ้าကိုဖွင့်ပြောဖို့လိုပါတော့တယ်ကျေးဇူးပါပဲမောင်ကြီးရှင်ကျမမမင်းကတော်ဖြစ်လို့လက်ဝတ်လက်စားတွေအပြည့်စုံရှိတော်လဲလင်းရောက်ကြမသိအောင်ပေါင်နှံမှုခဲရင်လို့တော့ငွေ300အတွက်ကြက်တဲနေတဲ့အခါယခုလိုဆောင်းမကြည့်ရှုတာများများကြီးကျေးဇူးတင်လှပါတယ်ကိုကျော်မြရှင်တယောက်ကြောင်းရှိတယောက်ဘောမနှင်းမေဒီလောက်ကြီးကျေးဇူးတင်လှအောင်ပင်ပန်းကြီးစွာဆောင်ရွက်ခဲ့ရသေးတာလည်းမဟုတ်သေးပါဘူးသို့သောအဖြစ်အပျက်ကိုသိရအောင်သာပြောပြဆမ်းပါဦးမနှင်းမေယခုကျွန်တော်မေးချင်တာလေကိုနဲ့မဆိုင်နဲ့သူတစ်ပါးကိစ္စကိုသတ်သတ်မဲ့အပြင်းပြင်းသိချင်လို့မေးမြန်းခြင်းမဟုတ်ကာကွယ်နိုင်တဲ့နီလန်းကိုရှာဖွေဖို့အတွက်သာမေးမြန်းရခြင်းဖြစ်ပါတယ်မှန်တဲ့အတိုင်းပြောရမှာဖြစ်ကျမဒီကနေ့ဘဝဆုံးအောင်စီရင်လိုက်တော့မယ်လို့အောင်းမေပြီဖြစ်တဲ့အတွက်ဟုတ်တိုင်းမှန်ရာစုံလင်စွာဖော်ပြပြီးဝန်တော့မင်းထံစာတစ်စောင်ရေးခဲ့ပြီးဖြစ်ပါတယ်ဒီစာကိုဖတ်ကြည့်ရင်အကြောင်းမျိုးစုံကုံစင်အောင်သိရပါလိမ့်မယ်ဖတ်လို့သာကြည့်ပါတော့ရှင်ဟုပြောပြီးလင်းမနှင်းမီသည်မိမိအင်ကြီးအိမ်မှစာတစ်စောင်ကိုထုတ်ယူ၍မောင်ကျော်မြတ်အားပေးအပ်လေ၏ခန်းစလီမောင်ကျော်မြသည်ဇာကိုဖတ်၍ပြီးသည့်နောက်အလွန်တရာအံ့ဩလာသောအမူအရာနှင့်မနှင်းမီမျက်နှာကိုစိုက်ငေးကြည့်နေရ။ဂိုင်းသိပြီမဟုတ်လားရှင်။ဒီတော့ကကျမမှာဝန်တော်မင်းနှင့်အတူတကွဆက်လက်ပြီးနေထိုင်ဖို့ရာအင်မတန်ခဲယဉ်နေမဟုတ်ဘူးလားရှင်ကိုကျော်မြ။နေလို့လေအကျိုးရှိမယ်မထင်ပါဘူးရှင်။အာမတော်တာပဲမနှင်းမီရဲ့။ဒီလောက်အရေးနဲ့အသက်ကိုအသေးခံလို့တော်ရော့မလားဗျာမတော်လို့ဘယ်နဲ့လုပ်မလဲရှင်ကျွန်တော်တခုအကြံပေးပါရစေမနှင်းမေကဝန်တော့မင်းကိုပထမဦးစွာဟုတ်တိုင်းမှန်ရာဖွင့်ဟပြီးပြောလိုက်လို့ရှိရင်ဝန်တော့ကြီးကလည်းကျွန်တော်သိတဲ့အတိုင်းစိတ်တဘောကြီးရင်လည်းလူကြီးတယောက်ဖြစ်လို့ဒီအပြစ်ကလေးလောက်နဲ့တော့အချစ်ပြေနိုင်မယ်မဟုတ်ပါဘူးမနှင်းမေရဲ့အမှန်တိုင်းဆိုရင်တော့ယခုအပြစ်ဟာမနှင်းမေအပြစ်မဟုတ်ပါဘူးမျက်နှာစုံကြီးစာဖွင့်ပြီးတော့သာပြောလိုက်ပါပြောလို့ရှိရင်မနှင်းမီမှာဒီဝန်တော့ကြီးကြာသွားပါလိမ့်မယ်အဲ့ဒီအခါကြတော့မှကျွန်တော်တို့ကဒီကောင်ကိုသူ့လန်နဲ့သူပြန်ပြီးထိုးနိုင်မှုရှိပါတယ်စိတ်ကူးမလွဲပါနဲ့မနှင်းမီရှင်ပြောတဲ့အတိုင်းကျမအပြစ်မဟုတ်ဘူးဆိုရင်လည်းဟုတ်ပါတယ်ကျမအပြစ်ပဲဆိုရင်လည်းဟုတ်တာပါပဲရှင်ရှေးဦးစွာမန္တလေးကိုဝန်တော်မင်းမသိအောင်သွားတာကျမအပြစ်လုံးလုံးကြီးဖြစ်နေပါတယ်တလောက်အပြစ်ကလေးကအရေးမကြီးလာပါဘူးမနှင်းမေဒီမှုကကိုတိုင်ကအရေးမကြီးတော့လေဒီအပြစ်မှုကိုအကြောင်းပြုပြီးကျမအရှက်ရစေဖို့သူတို့လှည့်စားခြင်းကအရေးကြီးတယ်ရှင့်
အဲဟိုပါရဲ့ကြံစီရက်ကြပါပြီရဲ့ကျမနဲ့မင်းကတော်မမလေးနဲ့အင်မတန်ခင်းနေဆိုတာလေသူတို့ကသိတယ်အိမ်မှာဝန်တော့ကြီးမရှိပဲနယ်လက်ထွက်သွားခိုက်လေဖြစ်တာကိုသူတို့ကသိလို့မမကလေးအမီနဲ့လိမ်ပြီးကြီးနေရိုက်လိုက်လို့အဟုတ်မှတ်ပြီးသွားမိတဲ့အခါမှာချိန်နာတဲ့အတိုင်းမမကလေးကိုမတွေ့ဗားစိန်နဲ့တွေ့တာကိုရှင့်ဘယ်ရဗားစိန်လဲဗျာမိကောင်းဖခင်သားသမီးဖြစ်ရနဲ့တေးလီမောင်ဗားစိန်ဟာလားဟုတ်ပါရဲ့ရှင်သူပါပဲကျမလည်းတီဟောင်းကျွမ်းဟောင်းဖြစ်လို့အခန်းထဲမှာထိုင်ပြီးမောင်ဗားစိန်ကိုစကားတခုနှခုပြောနေတဲ့အခါကုထုံးမြန်အခန်းထဲဝင်လာပါတယ်ဝင်လာပြီးကျမနဲ့မောင်ဗားစိန်ကိုမြင်ရင်ပဲရှက်ကူရှက်ကန်မျက်နှာထားနဲ့ကျမတို့ကချင်းချက်ပြီးဟိုတယ်မှာစကားပြောကြတယ်လို့ထင်မှတ်တဲ့လက္ခဏာနဲ့အခန်းမဝင်ချောင်းတောင်းပန်ပြီးပြန်ထွက်မယ်လို့တော့ကျမကယောက်ျားတူတယောက်နဲ့အမှတ်မဲ့အခန်းတွင်းမှာထိုင်ပြီးစကားပြောတာအထင်မှားစရာဖြစ်နေပြီကောလို့သတိရမိလို့ကျမကိုထွန်းမြင့်အထင်မှားစရာလာပါအောင်ထိုင်ပါအောင်လို့ခေါ်ပြီးမဲ့ကိုထွန်းမြင့်ကအားနာတဲ့လက္ခဏာနဲ့အခန်းထဲကဖွက်သွားပါရောရှင်ဘူရုံးကတော့ကျမကတကယ်ပဲအထင်လွဲတယ်လို့အောက်မေ့မိတယ်လက်စားတတ်တော့သူတို့ကတမင်ညံစင်ပြီးကျမကိုထောင်ပန်းကြတာကိုရှင်ဘယ်လိုထောင်ပန်းပုံလဲဗျတီတီရောက်ရောက်မတော်မတရားပြုတ်ကိုကြံစီသေးတာလားဒီလိုတော့မကြံစီဝင်ပါဘူးရှင်သူ့အကြံဘာလဲဆိုတော့ကျမနဲ့မောင်ပါစိန်ကိုဟိုတယ်မှာနှစ်ယောက်တည်းစကားပြောတာကိုကိုထွန်းမြင့်ကမိသွားတဲ့လက္ခဏာနဲ့ညံစင်မိထားတာကိုရှင်ကျမလည်းဟိုတော့ကဒီเจ้าမရိပ်မိလို့မမြကလေးလာအောင်စောင့်စောင့်လို့မလာတော့မှစကိုင်းကိုတစ်ခါပြန်သွားတာကိုရှင်ဒီเจ้าကိုလေဝန်တော်မင်းတော့ပြန်လာတော့မပြောမိပေဘူးရှင်နောက်တော့ကိုဗျာကျမကလည်းဒီကိစ္စကဒီမှာနေမဲ့ပြီးမယ်လို့ဝန်တော်မင်းလည်းမပြောမမကလေးနေလေနောက်ထပ်မတွေ့တာနဲ့အမှတ်တမဲ့ဒီလိုပဲနေပါရောရှင်နောက်၄-၅လလောက်ကြာတော့ကိုထွန်းမြင့်ကကျမတို့အိမ်ပေါက်လာတယ်ရှင်ဒီတခါဝန်တော်မင်းလည်းမရှိခဲ့ဖြစ်နေတာနဲ့ကျမအဲခံပြီးစကားပြောနေတဲ့အခါမှာကိုထွန်းမြင့်ကဟိုတယ်မှာကျမနဲ့တွေ့ရတဲ့အကြောင်းကိုစကားဆက်ပြောအဖိုးကြီးကိုတပည့်ရိုက်ပုံအင်မတန်နေရာကြတလေဘာတလေနဲ့ကြီးကမောကပြောတာကိုရှင်ကျမကဒီတော့စိတ်ဆိုးလာတာနဲ့ခက်ဆက်ဆက်ပြန်ပြောလိုက်တော့ကိုထွန်းမြင့်ကသူရုပ်မှသဘောဆိုတော့အထင်ရှားပြလာတာကိုရှင်ဒီတော့ तू ကအကြောင်းမျိုးစုံ तू အကုန်သိပါတယ်တဲ့ तू သိတဲ့မြောက်ဝန်တော်မင်းကြီးမသိစေလိုခဲ့လို့ရှိရင်နှုတ်ပိတ်ခပေးရပါလိမ့်မယ်တဲ့ဝန်တော်ကြီးမှလည်းတသက်လုံးစူဆောင်းပြီးလေယာချောင်းမြေကြီးဝေထားခဲ့လေတော့တလောက်တရားမျိုးနှစ်ရာမျိုးပြေးဖို့မခဲရင်ပါဘူးလို့ပြောလေတော့ကျမစိတ်ဆိုးဆိုးနဲ့တက်နိုင်ကိုင်းချင်းတပြားမှမပြေးဘူးလို့ပြောလိုက်တာနဲ့သူလဲစဉ်းစားဖို့အချိန်ပေးဦးမယ်ဆိုပြီးပြန်သွားပါရောရှင်ဒီပြင်ပေါ့ဗျာနောက်၄-၅ရက်လောက်ကြာတော့ကိုထွန်းမြင့်စီကစားတဆောင်ရပါရောရှင်ဘက်နဲ့ရေးလိုက်တယ်လေဆိုတော့ဟိုတယ်ရအခန်းတစ်ခုထဲမှာနမယ်ပြက်တီလီတယောက်နဲ့နှစ်ယောက်တည်းစကားပြောနေတာကိုကိုထွန်းမြင့်ကတည်တဲ့အကြောင်းဒီအကြောင်းကိုဝန်တော်မင်းကမပြောစီလိုခဲ့လို့ရှိရင်ငွေတရားကို3ရက်အတွင်းပေးပို့ရမည်အကြောင်းပါလာတာကိုရှင်ကြံပုံစီပုံတော်တော်စီတဲ့လူတွေပါဗျာကြံလဲကြံစီရက်ပါပြီတယ်ဗျာဒါနဲ့ပြောစမ်းမအောင်ဒီစာရတော့ကျွန်မစဉ်းစားမိရဲ့ကျွန်မဝန်တော်မင်းမသိအောင်မန္တလေးသွားမိတဲ့အဖြစ်ကအမှန်ဖြစ်လို့တော့တကယ်လို့ကိုထွန်းမြင့်ကဝန်တော်မင်းကိုမဟုတ်တရုတ်လုပ်ပြီးတိုင်တန်းခဲ့လို့ရှိရင်ဝန်တော်မင်းကကျမကိုတခါလေးမယုံသင်ကမဖြစ်စေကမူစုံစမ်းမေးမြန်းလိမ့်မယ်မေးမြန်းတဲ့အခါမှာမန္တလေးကိုသွားဘူးသလားမသွားဘူးသလားဆိုရင်သွားဘူးပါတယ်လို့ဝန်ခံရလိမ့်မယ်ဝန်ခံရတဲ့အခါမှာလင်သားမသိအောင်တရက်တစ်ကြိမ်ကိုသွားဝန်နဲ့မိမတယောက်ပါကိုထွန်းမြင့်ပြောသလိုအကျန်စီရှိလို့သာသွားခြင်းဖြစ်တယ်လို့ယုံမားတန်တရားမကင်းပေါ်ရဖြစ်လိမ့်မယ်တကယ်လို့ကျမကမဟုတ်ရကြောင်းနဲ့ကျန်းသစ္စာချိန်ဆစေကမူမန္တလေးကိုလေလင်မသိအောင်သွားပြန်လာတော့လေလင်းကဘာမှမပြောနေခဲ့လေတော့ဘယ်နည်းနဲ့မဆိုဝန်တော်မင်းစိတ်ထဲမှာရုပ်ဆွအဆုံးဇနောက်ဇနင်းဖြစ်เสียရှိတယ်လို့ကျမတွေးမိတာကိုရှင်ဒီတော့ကျမအပေါ်၌အဆဆအယယာအင်မတန်အလိုလိုက်လာခဲ့တဲ့လင်သားသူဟာစိတ်မချမ်းမသာဖြစ်မှစိုးရိမ်နေတယ်တကြောင်ရှေးရလို့အရေးမပေးဘဲလစ်လျူရှုဥပျက္ခထားမှစိုးရိမ်မိတာကလည်းတကြောင်ကြောင့်သူ့တောင်းတဲ့ငွေတရားကိုကြံစီပြီးပေးလိုက်ရပါရောရှင်မနေ့မရအစာကလေးကလွဲသွားတာဗျပထမတော့ကဝန်တော်ကြီးကိုအကျိုးချောင်းပြောပြီးဒီစာကိုပြလိုက်တခါတည်းကိစ္စပြီးသွားမှာပဲကျမကလည်းဒီငွေတရားနဲ့တခါတည်းပြီးလိုက်မယ်ထင်လို့ပေးမိတာကိုရှင့်ဝ
အခုတော့မောင်မင်းကြီးသားတရားနဲ့လည်းမအေးနှစ်ရာနဲ့လည်းမအေးငါးရာနဲ့လည်းမအေးစုစုပေါင်းလိုက်ရင်သူ့ကိုကျမပေးရငွေတထောင်ကျော်သွားပြီကောရှင်ဖြည့်ရလေဗျာ gain တို့တော့လွန်နာလွန်ပါစီတော့အခုတော့သူ့ကိုငွေမပေးတဲ့အပြင်သူ့အတက်နဲ့သူ့ပတ်အောင်ကြံစီကြဖို့ရှိတော့တာပေါ့မနှင်းမေဖြစ်နိုင်မှာမလားကုကျော်မြရဲ့ဝန်တော်မင်းရကျမအပေါ်မှာအပြစ်ကင်းရလေအောင်တတ်နိုင်ကြပါမလားရှင်မစိုးရိမ်ပါနဲ့ဗျာကျွန်တော်တာဝန်ထားလိုက်ပါဝန်တော်မင်းအပေါ်၌မနှင်းမီအတွက်ကျွန်တော်ကအတရေမဆဲနိုင်ခဲ့လျင်မနှင်းမီအိမ်မှာတက်တက်လုံးကျုံခံပါမယ်ဗျာကျုံခံတာနေပါဦးရှင်မန္တလေးကျမသွားခြင်းဟာရိုးရိုးသားသားသွားခြင်းဖြစ်ကြောင်းကိုပဲဝန်တော်ကြီးယုံကြည်အောင်ရှင်ဘယ်နဲ့ပြောမလဲဘယ်လိုပဲပြောသည်ဖြစ်စီအောင်တော့တာဝန်ရေလို့သာရေရေလွှဲအပ်ပါဒီကောင်းနေလက်ကလည်းလွတ်အောင်ကျွန်တော်ညံရှိသည်မြထုတ်ပြီးဆောင်ရွက်ပေးပါမယ်မနှင်းမေစိတ်သာချပါဒီတို့တွင်မှာကိုထုံးမြင့်ငွေထပ်ပြီးတောင်းငယ်ရောရှင်မနှင်းမေနဲ့မတွေ့ရပဲကျွန်တော်နဲ့တွေ့ပါလိမ့်မယ်ဖေပုံတွေ့ရမှာလေကိုကျော်မြကျွန်တော်ကလည်းသူနဲ့ညံချင်းပြိုင်ပြီးသူပဲနိုင်နိုင်ငါပဲနိုင်နိုင်မနိုင်သူရှုံးစတဲ့ဆိုပြီးညံစမ်းထားတဲ့ကိစ္စကလေးရှိသေးတယ်အတ္တကြောင့်ဒုက္ခနာ၌မြင့်ထားတဲ့စီစီအိမ်ရှိသူရက်တံပြီးရင်အစီကံတယောက်ကဧည့်သည်တယောက်ဆက်ရောက်ကြောင်းနဲ့လာရောက်ပြောဆိုလေ၏ထိုအခါမနှင်းမီသည်ထိုင်ရာမှထားကြည့်သည်တွင်မောင်ထုံးမြင့်ဝင်းတွင်ဝင်လာသည်ကိုမြင်သည်ဖြင့်မောင်ကျော်မြအားပြောပြရာမောင်ကျော်မြကမိမိလာရောက်သည်ဟုမောင်ထုံးမြင့်အားပြောရန်ကြောင်းမောင်ထုံးမြင့်အားလည်းရှိခဲ့ကဲ့သို့ပင်ကြောင်ယုံသည်ဟန်ပြွ၍လက်ခံစကားပြောပါမိအကြောင်း၎င်းပြောဆိုသည်များကိုလည်းမှတ်သား၍မိမိအားပြန်ပြောပါမိအကြောင်းနှင့်မှားထားပြီလျင်မောင်ကျော်မြသည်အိမ်နောက်မိဖို့ကြောင့်သူလျှင်မြန်စွာဝင်သွားလေ၏နောက်တနေ့ညနေ၌၄နာရီအချိန်ခန့်တွင်မောင်ကျော်မြနှင့်မနှင်းမေတို့သည်အာလဝီလန်းရှိဟိုတယ်၌ကျေးနန်းဖြင့်ချင်းစုတွေးဆောင်ကြလေရဘယ်နဲ့လဲမနေမေကိုထုံးမြင့်ဘာများပြောသွားသေးသလဲရှင်ပုတ်လိုက်တဲ့ငွေ300တော့ရပါပြီတဲ့သို့တော်လေအခုတော်သူ့မှာအင်မတန်ငွေလိုနေတဲ့အတွက်တနင်းငွေတစ်ပတ်တွင်ငွေ200လောက်လိုနေပြန်ပြီတဲ့ခွန်ရက်တစ်ပတ်တဲ့ဟုတ်ကဲ့လားခွန်ရက်တစ်ပတ်တွင်ငွေ200ပဲရမလားဘယ်သူပဲဘာဖြစ်မလဲကြည့်ကြသေးတာပေါ့ဗျာဘယ်လိုလုပ်ဖို့အချင်စီများရှိပါသလဲရှင်ဒီဒီကြကြာကြီးတော့မစည်းစင်ရသေးဘူးဗျ။တို့တော်လေတခုတော့စိတ်သာချပါမနှင်းမေ။မကြာမီအတွင်းဒီကောင်လက်ကလွတ်ပြီးဝန်တော်မင်းအပေါ်မှာလေနမေမင်းမပြတ်ဘူးဆိုတာစိတ်ချပြီးသားနေပါဗျာ။နေပါဦးရှင်။ရှင့်ချံဘယ်လိုဘယ်ကဲ့သို့အရေးမွက်ကလေးနင်းနေပါပါပြုံးမပြနိုင်ဦးလားရှင်။အခုတော့ဖြစ်ပြောဖို့ရလေအချိန်မကျသေးပါဘူး။မနှင်းမေတီးခံပါအောင်ဗျာ။သူမတရားကြောင်ရှင်တိထားတဲ့အပြင်ဒီပြင်ချက်တွေများရှိပါသေးသလားအပုံကြီးပေါ့ဗျာသို့တော့မနှင်းမရကျုပ်ကိုလုံလုံကြီးယုံကြည်ရဲ့လားဘယ်နဲ့မယုံကြည်ပဲနေမလဲကိုကျော်မြရဲ့ဒါဖြင့်ကျွန်တော်မေးစရာကလေးတစ်ခွန်းနှစ်ခွန်းရှိပါသေးတယ်မှန်မှန်ဖြေပါလားမနှင်းမေအိုးဘယ်နဲ့ပြောပါလိကိုအတွက်ဒီလောက်တောင်အပင်ပန်းခံပြီးဆောင်ရွက်နေတဲ့လူတူတယောက်ကိုဘယ်နဲ့ကြောင့်လိန်ပြောမလဲရှင်ရှင်မေးစရာရှိရင်မေးပါကျွန်မမှန်မှန်ဖြေမယ်ကိုထုံးမြင့်တို့မောင်ပါစိန်တို့နဲ့မနှင်းမေတီဟောင်းကျွမ်းဟောင်းပေါ့နော်မှန်ပါလေဒါဖြင့်မအုံးစိန်ဆိုတဲ့တငယ်မတစ်ယောက်ကြောင့်သူတို့ပြောတယ်များကြားဘူးပါသလားတန်ငယ်စဉ်းစားတွေးတော်ပြီးနောက်မကြားဘူးပါကလားရှင်ဘာဖြစ်လို့လဲဘာရဲ့ကြောင့်လို့တော့မဟုတ်ပါဘူးဗျာကျွန်တော်သိကျင်လို့ပါပဲ၎င်းနောက်မောင်ကျော်မြနဲ့မနှင်းမေတို့သည်မိမိကိုဆောင်ရွက်ရန်ကိစ္စနှင့်ပတ်သက်၍အနည်းငယ်ဆက်လက်တိုင်ပင်ကြပြီးလျှင်မနှင်းမီသည်နောက်ဆုံးရထားနှင့်စကိုင်းသို့ပြန်သွားလေ၏ဟုတ်ကဲ့ပါဆရာကြီးရွှေဦးတောင်ရဲ့မောင်ဆန်ရှားသည်အဘေကြောင့်လူမျိုးကြီးလှုပ်၍နေပါသည်။ဝတ္ထုတို့အခန်း73နဲ့74ကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာနောက်လာမယ့်အခန်းများနဲ့ဇသိန်းခန်းကိုလည်းဆက်လက်ဆောင်လို့နားဆင်အားပေးကြပါဦးအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ຫນွေလင်းဟန်ပါ